ကောင်းတို့ရဲ့သူရဲ့ကောင်းကြီးဖြစ်တဲ့အမေစုရဲ့မွေးနေ့ပေါ့ဗျာအမေစုဟာကံမကောင်းတိုင်းပြည်အတွက်ပြည်သူအတွက်သူ့ရဲ့ဘဝတွေကိုပြစ်ဆက်ခဲ့ရတယ်88ခုနှစ်တည်းကနေစပြီးတော့2023ခုနှစ်ထိထောင်နဲ့အိမ်နဲ့ထောင်နဲ့အိမ်နဲ့ထောင်သူ့ရဲ့ဘဝထောက်ဝက်လောက်ကိုထောင်နဲ့အိမ်နဲ့ထောင်နိုင်ငံအတွက်တိုင်းပြည်အတွက်ပြည်သူတွေအတွက်ပေးဆက်ခဲ့ရတယ်မထမ်းပြဆိုလို့ရှိရင်သူ့ရဲ့မွေးနေ့ရောက်ပြီးအကျဉ်းဆန်ထောင်သွင်းအကျဉ်းချမှုမွေးနေ့3ခုပြည့်သွားပြီပေါ့နော်အမေစုရဲ့မွေးနေ့3ခုဟာနောက်3နှစ်ဆက်တိုက်ဟာထောင်ထဲမှာပဲနေခဲ့ရတယ်။တော့ဘဝနုဒါအမေစုအတွက်အမတမဆင်မကောင်းဖြစ်ရတယ်ပေါ့နော်။ဘဝနုပရမဟူဆုံးအနေနဲ့မင်းတက်မြို့နယ်အတွင်းမှာတဲ့ဖြစ်ပွားခဲ့သောတိုက်ပွဲအတွင်းစစ်ခွေ21ကောင်သေဆုံးခဲ့တယ်21ကောင်သေဆုံးခဲ့တယ်နောက်တစ်ခုကခက်လေးမြို့နယ်မှာတဲ့စစ်ခွေတွေရဲ့စစ်ကြောကို PDF တွေကဂျားပြက်တိုက်ခိုက်တာစစ်ခွေ40ကောင်တောင်သေဆုံးသွားတယ်ခက်လေးမြို့ကအရန်တော့ရတယ်ပေါ့နော်အရန်တော့တယ်စစ်ခွေ40ကောင်သေဆုံးပြီးတော့စစ်ခွေအကောင်40ပျောက်ချင်းမလှပျောက်နေတယ်40တကောင်ကတော့ပွဲကြီးပြီးသေပြီးတော့အကောင်40ကတော့ပျောက်ချင်းမလှပျောက်နေတယ်တဲ့အင်မတမကောင်းလိုက်တဲ့တထင်ပေါ့နော်နောက်တစ်ခုကနတ်ဆန်လေးတက်ကိုတဲ့စရင်စစ်ဝင်ရောက်ချိန်အထက်လူကြီးများဤခိုးယူမှုကြောင့်စရင်မကိုက်ပဲအပြစ်ပုံချခံရပါတော့တက်ကြမြင့်ဦးတဲ့ဇွဲကြိုးချသေဆုံးခဲ့တယ်နတ်ဆန်လီတက်မှာအထက်အောက်ခိုးလိုက်တာနောက်ဆုံးစရင်စစ်ဝင်စစ်တဲ့အခါမှာတက်ကြကြီးမြင့်ဦးကအပြစ်ပုံချခံရတယ်အဲ့ဒါသူ့ကိုအပြစ်ပုံချရမလားဆိုပြီးဇွဲကြိုးချသေဆုံးတယ်ဩဟင်းသာကိုတော်ဇတုသာဆလို့ပြက်ရတဲ့ပုံမြင်လိုပဲပေါ့ဗျာကုလဲစစ်ခွေးတွေရဲ့စစ်တက်ထဲမှာအချင်းချင်းပြစ်တတ်ကြတယ်ဟောသူတို့ပိုင်းသူတို့လှုပ်ကြံပြီးသေကြတယ်နောက်လက်နက်ကြီးပေါက်ကွဲပြီးတော့သေကြတယ်လေရင်ပြက်ကြပြီးသေကြတယ်အင်မတန်မှကောင်းတယ်ပေါ့နော်နောက်တစ်ခုကစစ်ခွေးတွေဘလောက်ထိကြောက်လန့်နေပြီလဲဆိုတာဒါတက်တည်ပဲပသိမ်မျိုးနှင့်တာပေါင်းမျိုးမှာပီရီယက်တွေရောက်ရှိနေတယ်ဆိုတော့အတန်ကိုကြားလို့တဲ့เนาะအိမ်တွေကိုဧည့်စင်လိုက်စစ်နေတယ်ကဲဘလောက်ကြောက်နေသလဲဆိုတာเนาะပသိမ်မျိုးနဲ့တာပေါင်းမျိုးမှာပီရီယက်တွေရောက်ရှိနေတယ်ဆိုတော့အတန်ကြားလို့တဲ့တိမ်စင်းတိမ်တက်နေဘာလို့လဲဆိုရင်ဧည့်စင်းလိုက်စစ်နေတယ်ဧည့်စင်းလိုက်စစ်ပြီးတော့ဘာတွေပြောခဲ့သလဲဆိုရင်အိမ်ငါအစ်စ်တွေလက်မခံရဧည့်သည်လက်မခံရဆိုပြီးတော့အမိတ်ပေးနေတယ်တဲ့ဗျာဘိုးတို့ပြည်သူတွေအယက်ကတို့စစ်ခွေးတွေဘလောက်ကြောက်နေလဲဆိုတာစဉ်းစားကြည့်ပါဒါ PDF တွေတကယ်မလာသေးဘူးနော်တကယ်မလာသေးတာတော့မှပသိမ်တို့တာပေါင်းတို့မှာ PDF တွေရောက်နေတဲ့ဆိုတော့အတန်ကိုပဲကြားသေးတယ်သူတို့မှာကြောက်လက်ပြီးတိန်တက်တိန်စင်းနဲ့ဧည့်စင်းလိုက်စစ်နောက်တဲကိုကန်နေဟိုတယ်တွေအိမ်ငှားတွေမှာဧည့်သည်အစ်စ်လက်မခံဖို့အိမ်ငှားအစ်စ်လက်မခံဖို့ဆိုပြီးတော့စစ်ခွေးတွေကအတင်းအဓမ္မလက်မထိုးခိုင်းနေတယ်ပေါ့ဗျာဘလောက်တောင်ကြောက်နေတယ်ဆိုနောက်တစ်ခုကຫນွေဦးတော်လိုက်ရေးမှာအအောင်မြင်ဆုံးနေရာကိုပြောပါဆိုရင်ကရားလို့ခေါ်တဲ့ကရဏီပြည်နယ်ဟာຫນွေဦးတော်လိုက်ရဲ့နံပါတ်1အအောင်မြင်ဆုံးပဲဖြစ်တယ်
တကယ်လည်းအတူယူစရာပဲနေဦးတော်လည်းဟိမကရလို့ခေါ်တဲ့ကရဏီပီနဲ့ဟာဘလောက်တော့အောင်မြင်တယ်လဲဆိုရင်လူလိန်လူကောက်တွေအင်မတန်မှနဲတယ်မရှိတလောက်ပြောလို့ရပီရီရဲ့အယောင်ဆောင်တိုင်းသားလက်နဲ့အကန်အယောင်ဆောင်လူလိန်လူကောက်တွေအင်မတန်မှနဲတယ်ကရဏီပီဟာပြီးတော့ကရဏီပီနဲ့ဟာတူတလူငါသမင်းမဖြစ်ဘဲနဲ့လည်းရင်တပြင်းဒီတန်းတူစနစ်နဲ့စီလုံးကြတယ်ညီညွတ်ကြတယ်တော့နောက်တစ်ခုကစစ်ပွဲတစ်ခုဖြစ်ပြီဆိုရင်တော့သူ့ဘက်ကိုယ့်ဘက်သူ့နယ်မြေငါနယ်မြေမခွဲခြားပဲနဲ့အကုန်လုံးတပ်ပေါင်းစုဖွဲ့ပြီးတိုက်ကြတာဒါသိချီကျူးစရာကောင်းတာဒါကြောင့်ကရဏီပီကိုစစ်ခွေးတွေဘလောက်ပဲသွားအကုန်သေးတာပြန်လမ်းမဲ့ရှည်တဲ့နဲ့ပို့စရာမရှိတဲ့နောက်တန်းဆိုတာကရဏီပီငယ်ကိုပြောတာဒါကြောင့်ကရဏီပီငယ်ဟာသူ့နယ်မြေငါနယ်မြေသူ့တန်းငါတန်းမခွဲခြားပဲနဲ့လက်ရင်တပြင်းဒီတိုက်ကြခိုက်ကြတယ်အင်မတမစီလုံးညီညွတ်ကြတယ်ဒါကြောင့်ဒီຫນွေဦးတော်လိုက်ကြီးမှာအစီလုံးအညီညွတ်ဆုံးနေရာဒေသကိုပြောပါဆိုကရားလို့ခေါ်တဲ့ကရဏီပီငယ်ပဲဖြစ်တယ်နောက်တစ်ခုကပီရီယာတိုင်းသားအယောင်ဆောင်လူလိန်လူကောက်တွေအ ਨੇ ဆုံးနေရာဖြစ်တယ်။နောက်ຫນွေဦးတော်လည်းရဲ့အအောင်မြင်ဆုံးသောနေရာလည်းဖြစ်တယ်။နောက်ຫນွေဦးတော်လည်းမှာပထမဦးဆုံးကိုပိုင်အုပ်ချုပ်တဲ့ပြည်နယ်လည်းဖြစ်တယ်။ဒါကြောင့်ຫນွေဦးတော်လည်းမှာနံပါတ်1တေကြီးပဲရရှိထားတဲ့ကြားလို့ခေါ်တဲ့ကရဏီပြည်နယ်ဟာဒါတိတ်ကိုဖုံးဖုံးတို့ပြည်သူတွေအတွက်ဝမ်းမြောက်စရာကောင်းတယ်။ကရားလို့ခေါ်တဲ့ကရဏီပီနယ်ဟာလွတ်မြောက်ပီနယ်ဖြစ်သွားပြီဆိုရင်ထိုင်းနဲ့လည်းလမ်းပွင့်တယ်ဟော။ပြီးတော့နေပြည်တော်မြို့ရဲ့အထက်စီးကလည်းဖြစ်တယ်။နေပြည်တော်မြို့ရဲ့အထက်စီးကဖြစ်တဲ့အတွက်ကြောင့်နေပြည်တော်ကိုအချိန်မီဝေးကရဏီပီနယ်ဟာ6လမ်းလို့ရတယ်ဗျာ။ဖြစ်နိုင်မဲအောင်လိုင်းအိမ်တို့စိုးဝင်းတို့အောင်လေးတို့တို့အိမ်ကိုတော်မှတာဝိပိဒုံးကြည်တင်နဲ့ပြစ်လို့ရသေးတယ်ဗျာအဲကြောင့်ကရားလို့ခေါ်တဲ့ကရဏီပြည်နယ်ဟာအင်မတန်မှအကုန်စရာကောင်းပါတယ်ဒါကြောင့်ကရားပြည်နယ်မှာဘလို့စစ်ပွဲတွေပဲဖြစ်ဖြစ်သူတို့တွေဟာသူ့နယ်ပြည်ငါပြည်နယ်ပြည်သူ့တက်ငါတက်မခွဲခြားမဲ့နဲ့တပ်ပေါင်းစုအသွင်တရံနဲ့စီစီလုံးလုံးညီညီညွတ်နဲ့ရန်သူကိုဝိုင်းတိုက်တာဒါအင်မတန်မှဂုံယူစရာကောင်းသလိုအတုခိုးစရာလည်းကောင်းတယ်ဘုန်းဘုန်းတို့စကိုင်းတိုင်းမကွေးတိုင်းမြမပြည်အကုန်လုံးတိုင်းဒေသကြီးတွေပြည်နယ်တွေအကုန်လုံးကရဏီပြည်နယ်ကိုအတုခိုးမယ်ဆိုရင်ຫນွေဦးတော်လည်းကြီးကအများဆုံးပြီးဆုံးမှာဖြစ်တယ်စကိုင်းမှာရှိတဲ့ PDF တွေစီးလုံးညီညွတ်ကြမယ်မကွေးမတလေးမှာရှိတဲ့ PDF တွေစီးလုံးညီညွတ်ကြမယ်ပဲခူးမှာရှိတဲ့ PDF တွေစီးလုံးညီညွတ်ကြမယ်ကရင်ပြည်နယ်မှာရှိတဲ့တိုင်းရင်းသားလက်နက်ကိုင်တွေ PDF တွေစီးလုံးညီညွတ်ကြမယ်။ချင်းပြည်နယ်မှာရှိတဲ့တိုင်းရင်းသားလက်နက်ကိုင်တွေစီးလုံးညီညွတ်ကြမယ်ဆိုရင်မြန်မာနိုင်ငံရဲ့ຫນွေဦးတော်လည်းရဘသူကိုမှအားကိုးစရာမလိုပဲနဲ့အမြန်ဆုံးပြီးဆုံးမှာဖြစ်တယ်။ဒါကြောင့်ကရင်ပြည်နယ်ကိုအတုခိုးကြပါလို့ဖော်ပြနေတဲ့တိုက်တွန်းလိုတယ်ပေါ့နော်။နောက်တစ်ခုကထိုင်းနိုင်ငံစစ်အာဏာရှင်တပ်တန်းဟာလာပိုင်းကလေးပဲကြံတော့တယ်အဲ့ဒီလာပိုင်းကလေးကြံတော့တဲ့နောက်ဆုံးထွက်သက်အတွင်းမှာပဲသူကမဲအောင်လိုက်ကိုထွက်ပေါက်ပေးဖို့အတွက်ဝင်ကြီးများအစီဝေးပွဲဆိုပြီးတော့အခုထိုင်းနိုင်ငံမှာလျှို့ဝှက်ပြုတ်လုတယ်ဗောဗျာတကယ်ဆိုရင်ပရာရွက်ချံအိုချာကပြုတ်တော့မှလပိုင်းလေးပဲကြံတော့တယ်။နောက်ဇူလိုင်လဆိုရင်ကိုထိုင်းအစိုးရအစ်စ်တက်ပြီပေါ့ဗျာ။ထိုင်းအစိုးရအစ်စ်တက်ပြီပေါ့။အဲ့တော့ပရာရွက်ချံအိုချာကသူမသွားခင်ဘာလုပ်ချင်လဲဆိုတော့မဆားရမယ့်အမဲကိုတဲနဲ့ပတ်ချင်တာ။မဆားရတဲ့အမဲကိုတဲနဲ့ပတ်ချင်တာ။အဲ့တော့သူကမင်းအောင်လိုင်းကိုအာဆီယံကဝင်ကြီးတွေနဲ့တိတ်တိတ်ပုံလှုပ်ဝက်အစည်းအဝေးပွဲကြီးလုပ်ပေးသွားကြတာမဲအောင်လိုင်းကိုအတိမတ်ပြူတာတို့
မယောက်လိုက်ကိုကုညီတာတို့အဲ့လိုလျှောက်ဝက်စည်းဝက်ပဲလှုပ်ချင်တာအခုအဲ့ဒီလျှောက်ဝက်စည်းဝက်ပဲကိုကမ်ဘောဒီးယားကလွှဲရင်ဘယ်သူကမှမတက်ရောက်ဘူးတဲ့အဲ့ဒါတိတ်ကောင်းတယ်နော်ဒါကြောင့်မင်းအောင်လိုင်းရဲ့ပထွေပရာရွက်ချံအိုချာကထိုင်းနိုင်ငံမှာအာဆီယံဝန်ကြီးများအစည်းအဝေးဘက်ကိုခိုးချောင်ခိုးဝဲနဲ့လှုပ်ပေးရှာတယ်။ဒါပေမဲ့အာဆီယံအတိုင်းအဝန်ကဘယ်သူမှအသိမှတ်မပြုဘူးဘယ်သူမှမတက်ရောက်ဘူး။ကမ်ဘောဒီးယားတနိုင်ငံပဲတက်ရောက်မယ်ဆိုပြီးတော့ဒါအကြောင်းပြန်နေပေါ့ဗျာ။ဒါကြောင့်ကမ်ဘောဒီးယားရဲ့ပရာရွက်ချံအိုချာရဲ့မင်းအောင်လိုင်းကိုအသိမှတ်ပြုတာဆိုလို့ဒီနှစ်ယောက်ပဲရှိတယ်။အခုပရာယေချံဝေချာကလည်းမကြခင်ပြုတ်တော့မှလာပိုင်းလေးပဲကြံတော့တယ်ပေါ့နော်။လာပိုင်းလေးပဲကြံတော့တယ်ပေါ့။နောက်တစ်ခုကအခုပူတင်တို့မင်းအောင်လိုင်းတို့ဟာမသိရင်တားအဖလို့တောင်ထင်ရတယ်။တကယ်လည်းအပြင်မှာတားအဖပဲ။ပူတင်ရဲ့ပရာယေချံဝေချာရဲ့ကမ်ဘောဒီးယားရဲ့တော်မင်းအောင်လိုင်းရင်သူတို့၄ယောက်ဟာတကယ်တကယ်ကိုတားအဖလို့တော့ထင်ရတယ်ဘယ်သူကကြည့်ဘယ်သူကအငယ်လဲတော့ဘုံလို့လည်းမသိဘူးပေါ့ဗျာဒါပေမဲ့တားအဖလို့တော့ထင်ရတယ်ပေါ့နော်အခုကြည့်လေရုရှားကပူတင်ကသူစစ်ရှုံးတော့မယ်ဆိုတာသိတယ်လေဗျာသူ့မှာလက်နက်လည်းမရှိတော့ဘူးပတ်စံလည်းမရှိတော့ဘူးနောက်စစ်တဲ့အင်းအားလည်းမရှိတော့အဖက်ဘက်ကနေကြရှုံးနေပြီအဲ့တော့နိုင်ငံတကာကိုသူကအော်ပြောတယ်ဆွေနွေပွဲအတွက်တကားဖွင့်ထားတယ်ကြိုက်တဲ့အချိန်လာခဲ့ရှုံးတော့မယ်ဆိုတော့ဘုန်းတို့ငြိမ်းချမ်းရေးတွေဆွေနွေပွဲတွေဒီစကားတွေပြောတာပေါ့အဲ့ရှုံးတော့မယ်သူကဒီအတိုင်းပဲနိုင်နေသူဒီစကားမပြောဘူးသူပထမအဦးဆုံးယူကရိန်းကိုမကျူးကျော်စင်အခါတုန်းကသူငြိမ်းချမ်းရေးဆိုတာစိတ်ဝင်စားဘူးဆွေးနွေးရေးဆိုတာသူစိတ်ဝင်စားစိတ်ဝင်စားလို့ကိုစစ်ပွဲကိုသူရေးချယ်ခဲ့တာပေါ့ဘိုးတို့ပြည်သူတွေစဉ်းစားကြည့်သူကိုယ်တိုင်စစ်ပွဲကိုလိုလားခဲ့တာလေဆွေးနွေးပွဲကြီးငြိမ်းချမ်းရေးတွေသူစိတ်ဝင်စားအခုသူစစ်ရှုံးတော့မယ်ဆိုတော့ဆွေးနွေးပွဲတွေငြိမ်းချမ်းရေးတွေကိုတကားဖွင့်ထားပါတယ်ဆိုပြီးတော့သူအော်ပြောပြီးပြီးတော့မင်းအွန်လိုင်းအတိုင်းပဲတရုတ်ကိုဂျာဝင်စစ်ဆက်ဖြန့်ဖြီးခိုင်းနေဗျာအခုမင်းအွန်လိုင်းလည်းဘာတူလဲဘာသာရေးဖုန်ကြီးတွေကို LED နိုင်ငံကဥတည်ဥစည်းလွတ်ပြီးတော့မှနိုင်ငံရေးကထွက်ခိုင်းနေဟောအမေစုစီကိုစစ်တပ်ကLED တွေလွတ်တယ်ဘောမဘုံကြီးတွေလွတ်တယ်သူတို့စစ်တပ်ကကောင်တွေကိုလွတ်တယ်လွတ်ပြီးတော့အမေစုကိုနိုင်ငံရေးကအနာယူခိုင်းတယ်နိုင်ငံရေးကထွက်ခိုင်းတယ်နောက် PDF တိုင်းသားလက်နက်ကိုင်ပြည်သူတွေကိုတော်ပါတော့ရက်ပါတော့ဆိုပြီးပြောခိုင်းတယ်ပြီးတော့ကိုရီးယားကနိုင်ငံရေးပွဲစားကြီးတွေကိုခေါ်တယ်ဂျပန်ကနိုင်ငံရေးပွဲစားကြီးတွေကိုခေါ်တယ်တရုတ်ကနိုင်ငံရေးပွဲစားကြီးတွေခေါ်တယ်အခုထိုင်းနိုင်ငံပရာယောချံအိုချာကိုတခါနိုင်ငံရေးပွဲစားလှုပ်ခိုင်းနေမအောင်မြင်ဘူးတရုတ်ကိုလှုပ်ခိုင်းတာလည်းမအောင်မြင်ဘူးဂျပန်ကိုလှုပ်ခိုင်းတာလည်းမအောင်မြင်ဘူးကိုရီးယားကိုလှုပ်ခိုင်းတာလည်းမအောင်မြင်ဘူးအခုထိုင်းကိုခိုးချောင်ခိုးဝဲလှုပ်ခိုင်းတာလည်းပဲလူသိသွားတဲ့အတွက်ကြောင့်မအောင်မြင်ဘူးနောက်အမေစုကိုအမေစုရှိကိုလွတ်တယ်လွတ်တယ်လွတ်တယ်မအောင်မြင်ဘူးဥတည်ဦးစီလွတ်တယ်လွတ်တယ်မအောင်မြင်ဘူးနောက်ဆုံးအန်ရဒီနဲ့ပါငြိမ်းချမ်းရေးတွေဆွေးနွေးရေးတွေကိုသူပြောခိုင်းတယ်ဒါလည်းမအောင်မြင်ဘူးဖော်ဖော်တို့ဒီကနေ့နေဦးတော်လိုင်းကြီးဟာအမေစုအတွက်တိုက်နေတာလည်းမဟုတ်ဘူးအန်လဒီအတွက်တိုက်နေတာလည်းမဟုတ်ဘူးဘဲအဖွဲ့စည်းအတွက်တိုက်နေတာလည်းမဟုတ်ဘူးတိုင်းပြည်အတွက်တိုက်နေတာဖော်ဖော်တို့ရဲ့အနာဂတ်တွေအတွက်တိုက်နေတာဖော်ဖော်တို့ရဲ့သားစီမြေဆက်စစ်ကြောဘဝမှာအကြမ်းဖက်မခံရအောင်တိုက်နေတာဘသူအတွက်မှမဟုတ်ဘူးအဲ့တော့ရှင်းရှင်းလေးပဲဘုန်းတို့တိုင်းပြည်မကောင်းစားမခြင်းဘုန်းတို့တိုက်ရမှာပဲဘုန်းတို့အနာကတ်ဒီမလမပမခြင်းတိုက်ရမှာပဲဘုန်းတို့သားစီမြေးဆက်ကြုံမခံရအောင်ဘုန်းတို့တိုက်နေရမှာပဲဘသူအတွက်ဘယ်ဖွဲ့စည်းအတွက်မှမဟုတ်ဘူး
အဲ့တော့ဘုန်းတော်ပြည်သူတွေကစာတက်ကုန်ကြပြီစာဆိုတာဘာစာလဲဆိုနိုင်ငံရေးအသိပညာဘဟုတ္တစာတွေတက်ကုန်ကြပြီနိုင်ငံရေးအသိပညာဘဟုတ္တစာတွေတက်ကုန်တဲ့အခါကျတော့ဘုန်းတော်ပြည်သူတွေကိုဘယ်သူကမှလိမ်လို့မရတော့ဘူးဘယ်သူကမှကျင့်ထည့်လို့မရတော့ဘူးအဲ့ဒါဒီကနေ့တော်လှန်ရေးမှာအမျက်ထွက်တာပဲတော်လှန်ရေးမှာအမျက်ထွက်တာပဲအခုပူတင်နဲ့မင်းအောင်လှိုင်ဟာနိုင်ငံရေးပွဲစားတွေကိုအမျိုးမျိုးထုတ်သုံးပြီးတော့ဂျာဝေဖြန့်ဖြေခိုင်းနေတယ်စစ်ဆက်ခိုင်းနေတယ်ငြိမ်းချမ်းရေးတွေနဲ့ကမ်းလှမ်းခိုင်းနေတယ်ဆွေးနွေးရေးတွေနဲ့ငြိမ်းချမ်းခိုင်းနေတယ်ဒီကောင်တွေဆစ်ရှုံးတော့ပါလိနောက်တစ်ခုကတော်လေးမှာပါပါမပါပါအခုပဲကိုယ့်အိမ်တကားပေါက်ကိုရောက်နေကြပြီကိုယ့်အိမ်တကားပေါက်အခောက်ခံနေရပြီဘုန်းတော်ပြည်သူအများစုကမင်းအောင်လှိုင်ကိုကြိုက်တဲ့သူကတော့ဘယ်သူမှမရှိဘူးဒါဖို့ဖို့သိတယ်မေးစရာကိုမလိုမင်းအောင်လှိုင်ကိုကြိုက်တဲ့သူကတော်တော်လေးနဲပါတယ်မင်းအောင်လှိုင်ကိုကြောက်တဲ့သူကပိုများတယ်။ तू ကကြောက်အောင်လဲခြောက်ထားတာကိုတယောက်နိုင်ငံရေးလှုပ်တာနဲ့မိသားစုတစုလို့ကိုအကုန်ဖမ်းနေ။အဲ့တော့မျိုးကြီးပြကြီးတွေမှာနိုင်ငံရေးမလှုပ်ရဲကြတော့ခိုးချောင်ဖို့ပဲလှုပ်နေရတယ်။ဒါတွေကိုလည်းဘုံဘုံတို့ကိုကျင်းစားပါတယ်။မင်းအောင်လှိုင်ကတကယ်လှုပ်တာကိုတရားလုံးရင်တမိသားစုလုံးကိုဖမ်းတယ်အိမ်တွေချိတ်ပိတ်တယ်စီးပွားရေးတွေချိတ်ပိတ်တယ်အဲ့တော့ဘုန်းဘုန်းတို့ပြည်သူတွေကကြောက်မယ်ဆိုလဲကြောက်เสียကောင်းပါတယ်ကြောက်เสียကောင်းပါဒါကြောင့်ဘုန်းဘုန်းတို့ပြည်သူအများစုကမင်းအောင်လည်းကကြောက်အောင်ခြောက်ထားတော့ကြောက်ကြတယ်ကြောက်ကြတယ်အဲ့တော့တချို့ကြောက်တာကအင်မတန်မှချစ်เสียကောင်းတယ်တချို့ကြောက်တာကမြန်မာနိုင်ငံကိုမတားအိမ်လိုသဘောထားပြီးတော့တိတ်ဆိတ်ငြိမ်သက်စွာနေပေးကြတယ်အင်မတန်မှကိုကျင်းစာတရားတွေထားတတ်ကြတယ်အင်မတန်မှယဉ်ကျေးကြတယ်ပေါ့နော်မြန်မာနိုင်ငံကိုမတားအိမ်လိုသဘောထားပြီးတော့ကိုကျင်းစာတရားတွေထားပေးကြတယ်ယဉ်ကျေးကြတယ်ဆုညံပူညံတွေမလုပ်ကြဘူးပေါ့နော်တချို့ကကြတော့ကြောက်တယ်လို့သာပြောတာအတန်းရှင်းနေရှာနေကြတယ်ဗျာ Facebook ပေါ်မှာဗီဒီယိုတွေရိုက်လို့မပြတ်ဘူးအပျော်အပါးတွေလှုပ်လို့မပြတ်ဘူးအစားအသောက်တွေစားလို့မပြတ်ဘူးကိုကြိုးစည်းပွားတွေရှာလို့မပြတ်ဘူးဒီလောက်မြန်မာနိုင်ငံဒုက္ခရောက်နေပါတယ်ဆိုမှသူတို့အောင်မြင်ဖို့သူတို့ကြော်ကြားဖို့လှုပ်နေတဲ့သူတွေအများကြီးဒါတွေကသိရှက်ဆရာကောင်းတယ်ပေါ့နော်ဆိုအဲ့ဒီလူတွေကိုဖဖို့ပြောချင်တာအဓိကကအဲ့ဒီလူတွေကိုဖဖို့ပြောချင်တာကဲတော်လိုက်ရေးမှာငါတို့မပါဘူးကဲပါသည်ဖြစ်စီမသာကြီးစီအခုစစ်အာဏာရှင်တွေကကိုယ့်အိမ်တကားပေါက်ရောက်လာခဲ့ပြီ